မတားလောင်းစီပွားရေးမအလာတာဖကဟန်ကြတယ်ဖအေကတတ်ထောင်အဲ့လေနိုင်ငံပိုင်တက်ဖြတ်သိမ်းတင်နာရှာတင်နာရှာတယ်ဆိုတာစစ်သားရှာတာပြောတာရှာတာမှတင်နာရှာဥပဒေထုတ်ပြီးတော့ကိုရှာတာတားကအသက်အာမခံကုမ္ပဏီထောင်လစာတွေကတခါတည်းဖြတ်နှုတ်ကောက်ခွဖင်ချဗျူဟာလို့ပြောတာပဲတေနာရှာပြီးတိုက်ပွဲဖန်တိုက်ပွဲဖန်ရတာလဲဘာမှမခက်ပြည်သူထောက်ခံမှုနဲ့တက်လာတဲ့အယတ်သားအစိုးရစီကနေအာဏာသိမ်းလိုက်တော့တိုက်ပွဲကမပြတ်တော့ဘူးလေနားရက်မရှိရှေ့တန်းမပြန်ဆိုသိကုန်ကြတော့တာကိုသိဆိုမသိမချင်းတိုက်ခိုင်းတာကလားသေးမသေးချသလိုသေတာသေးချပြီမဲ့သူတို့သားဖကအသက်အာမခံကြီးတွေမလျော်ပေးပဲအကြောင်းအမျိုးမျိုးပြညင်းတော့တာအေးလေကုမ္ပဏီထောင်ကလေးကလျော်ပေးချင်လို့မှမဟုတ်ပဲအစိုးရကအကောင်းအမိုက်ထဲကရွှေဆိုတာလိုအလောင်းပြန်ရသူတွေရှိတယ်သေစရင်ထုတ်ဖို့စစ်ဆေးရုံမှာမြင့်နိုင်ငယ်ကလေးနဲ့တွားရတယ်စစ်ဆေးရုံကကောင်တွေပိုက်ခွေးနှမ်းပြီလေသူတို့ကမဟင်းငါဘူးမပါရင်နုဟုတ်ဟုတ်ပဲအလောင်းသာအယိုးဆွေးတော်မယ်သေစရင်စာရွက်လေးကပေါ်မလာဇက်အေးပေါ်လာရင်လဲအာမခံကြီးကိုတခါတည်းအပြစ်မပေးဘဲဖာကျွေးဆက်တယ်လို့ခွဲဆက်တာအလောင်းပါတာကယာတူးကြီးလို့လေတက်ရှိဘုံမူးကြီးတို့တော့မကဲပဲ KTV မယ်ပဲကဲထုတ်သွားတဲ့လေဘဲတွေကတာမန်အကြက်စစ်သားအလောင်းတဲဖို့များဝေးရောအချင်းချင်းကလည်းအလောင်းကောက်ဖို့ထားမသိမရှင်းစိုးဘိုးကိုယ်တိုင်တနတ်နေတော်ပြစ်တတ်ထားခဲ့တာမျိုးအဲ့ဒီမုတ်ဆိုးမတွေဖတ်တဆိုးတွေအဖို့တော်စစ်ဆေးရုံတွေရှိသေစရင်ထုတ်ပေးပါမယ်အေးသွေးခဲအောင်ဒူးတုတ်တောင်းပန်ပြီးရောပဲအမေအဲ့လိုအလောင်းကောင်ဖြစ်အတီးပြုတ်ပေးဖို့ကိုတောင်းပန်လုံးလို့များတနာပြီးပေးလိုက်မယ်မထင်နဲ့အနည်းဆုံး9,000ပဲယာဒူးလိုက်ပေါက်ဈေးရှိတယ်ရက်လေဖိတ်စာလဲမတားဖြစ်ကြောင်းစာတီဖိကတ်ရမယ်မထင်နဲ့ရက်လေမဟင်းကားတာပါဖြဲနာဖြဲစားတာသေဆုံးကြောင်းတော့အတီးပြုတ်မပေးဟေးဟေးဟေးပဲအလောင်းပြန်မရတဲ့မတားလောင်းဖြစ်ကြောင်းအတီးမပြုတ်နိုင်တဲ့မိသားစုတွေအဖို့တော့ကို့လင်ကို့အဖေသေတာသိပေမဲ့တပိတ်သူရင်အမျှဝေရင်ပျောက်ဆုံးစရင်ကိုသာလက်ခံရတော့တာပေးထားတဲ့အာမခံကြီးတွေပလုံယုံတယ်မကလိုင်းခံကပါထွက်ပေးရမှာမသေးစရင်သွင်းပေမဲ့6လကြာထိမဆက်သွယ်လို့ဆိုပြီးလိုင်းခံကလစ်ခိုင်းတာအဲ့ဒါမှတစ်လေတော့တာအာမခံကြီးကမရလိုင်းခံကနေခွေးမောင်းတယ်လို့မောင်းချခံရတဲ့အပြင်ပင်စင်လည်းမဟုတ်လစာလည်းမထုတ်တာဖာခံစားရင်တော့ရိုးမဲ့သူမရှိတဲ့ကိန်းဆိုင်တော်တာလေကဘာတိုင်ဆုံးမောင်စစ်မော